လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးရတော့ကစွန်းရိုးနီချင်ရင်ဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမတို့ကြိတ်ထားတဲ့ကြက်သွန်ဖြူကိုကြက်သွန်လေးထည့်ပါတယ်ရှင်ပြီးရင်တော့မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျမစနွင်းထည့်ပါမယ်ရှင်ပြီးရင်တော့ကြက်သွန်လေးတွေကြက်နေအောင်ပေါ့နော်နည်းနည်းလေးကြာကြာလေးမှွေပြီးတော့ချက်ပေးရပါမယ်ရှင်ဟုတ်ကဲ့ကြက်သွန်လေးတွေမှွေပြီးတော့နီးလာပြီဆိုရင်တော့ကျမတို့ငရုတ်သီးအစိမ့်မှုတ်ထည့်ပါမယ်ပြီးရင်တော့မှွေပေးပါမယ်ရှင်စီယိုကြာကြာလေးတတ်ပါမယ်ရှင်ပြီးတော့ကျမငါးထည့်ပါမယ်ရှင်ငါးတွေတော့ကျမပြုတ်ပြီးတော့ပေါ့နော်အယိုးလေးနှွင်ထားတာပါရှင်ပြုတ်ပြီးတော့အယိုးနှွင်ပြီးထည့်တဲ့အခါကျတော့ဟင်းရဲ့အရသာကိုပို့ပြီးတော့ချိုးစေပါတယ်ရှင်ပြီးသွားရင်တော့ငပြားကြီးထည့်ပါမယ်ရှင်ပြီးရင်တော့မှွေပေးပါမယ်ပြီးသွားရင်တော့ကျမအချိုမှုန့်လေးထည့်ပါတယ်ရှင်ပြီးရင်နည်းနည်းလေးမှွေပေးပါမယ်ပြီးသွားရင်တော့ကျမကစွန်းရိုးနေထည့်ပါမယ်ရှင်ပြီးရင်တော့ကစွန်းရွက်တွေကိုဟိုဘက်ဒီဘက်ပေါ့နော်လှိမ့်ပြီးတော့မှွေပေးရပါမယ်ရှင်အယိုးလေးတွေအရွက်ကလေးတွေနွမ်းလာတဲ့အထိပေါ့နော်ကျမတို့မှွေပေးရပါမယ်အဲ့လိုမှွေပြီးသွားပြီဆိုရင်တော့ကျမရှမ်းနံနံထည့်ပါမယ်ငရုတ်သီးစိမ့်ထည့်ပါမယ်ရှင်ကျမအဲ့လိုကစွန်းရက်ချင်ရည်တွေချက်တဲ့အခါမှာကျမရှမ်းနံနံအမြဲတမ်းထည့်ချက်ပါတယ်ရှင်အနံလေးမှွေအောင်လို့ပေါ့နော်ပြီးရင်တော့ကျမတေချာလေးမှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျမခရမ်းကျင်သီးထည့်ပါမယ်ရှင်ခရမ်းကျင်သီးကတော့ထည့်ချက်လဲရတယ်ထည့်မချက်ချင်လဲရတယ်ပေါ့နော်ဒါပေမဲ့ထည့်ချက်ရင်တော့ပို့ပြီးတော့စားလို့ပိုကောင်းတယ်ပေါ့ပြီးရင်တော့နှံ့အောင်မှွေပြီးတော့အယိုးလေးတွေအရွက်ကလေးတွေနွမ်းတဲ့အထိပေါ့နော်
ငွေပေးရပါမယ်မနှုံးငယ်မှာရေထည့်လိုက်လို့ရှိရင်အသီးရွက်ကဒီအစိမ်းစော်ပေါ့နော်နံတတ်ပါတယ်ဒါကြောင့်မို့ကျမတို့ကအသီးရွက်တွေချက်တဲ့အခါမှာနှုံးအောင်ရင်လုပ်ရပါတယ်ပြီးတော့မှသာကျမတို့ရေထည့်ရပါတယ်ကျမအခုစားထည့်ပါတယ်ရှင်စားထည့်တာကတော့ကျမတို့ဒီအချင်းတက်ကလေးပေါ့နော်စူးအောင်လို့စားထည့်ချက်တာပါပြီးရင်တော့မှွေပေးပါပြီးသွားရင်တော့ကျမမကြီးရထည့်ပါတယ်ရှင်ပြီးရင်တော့သေချာလေးနှံအောင်မှွေပေးပါမယ်ရှင်ပြီးရင်တော့ကျမရေထည့်ပါမယ်ရှင်ချင်းရင်ဟင်းကိုတော့ကျမရေကိုအရန်လည်းအများကြီးမထည့်ဘူးအရန်နည်းနည်းပြစ်ပြစ်လည်းမချက်ဘူးရှင်အနေတော်လေးပေါ့နော်အနေတော်လေးထည့်ပြီးတော့ချက်ပါတယ်အရေတောက်ဖြစ်တဲ့အတွက်အရန်ပြည့်ရင်လည်းသူကမကောင်းပေါ့နော်အရန်ရေများသွားရင်လည်းအရသာမပေါ်တော့ဘူးအဲ့တော့အနေတော်လေးပဲထည့်ချက်ပါတယ်ရှင်ရေလိုတဲ့အတွက်ကျွန်မထပ်ထည့်ပါတယ်ပြီးရင်တော့တေချာလေးမှွေပေးပါရေလိုတဲ့အတွက်ကျွန်မထပ်ထည့်ပါတယ်ရှင်ပြီးသွားရင်တော့ကျွန်မအဖုံးအုပ်ပြီးတော့စူအောင်တည်ပါမယ်စူလာပြီဆိုရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျမအရသာမြည်ကြည့်ပါမယ်ရှင်အရသာနည်းနည်းပေါ့တဲ့အတွက်ကျမစားထပ်ထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့နှံ့အောင်မှွေပေးပါမယ်ရှင်တည်တဲ့အခါမှာနည်းနည်းကြာကြာလေးတည်ပေးရပါတယ်ရှင်ဘာလို့လဲဆိုတော့ဒီကစွန်းရွက်တွေကစွန်းအယိုးတွေပေါ့နော်နူးဝအောင်လို့နည်းနည်းကြာကြာလေးပွက်အောင်တည်ပေးရပါတယ်ရှင်ပြီးရင်တော့ကျွန်မအရသာထပ်မြည်ကြည့်ပါတယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်နဲ့ချင်းရင်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်